အားလုံးမင်္ဂလာပါရှင်ကျမတို့ဒေါက်တာဒေါဝင်းမြတ်ဖြစ်ပါတယ်ကျမတို့တွေเนาะစီဂျိုနဲ့ပတ်သက်ပြီးတော့မှလည်းဗီဒီယိုတွေများစွာပြုလုပ်ထားပါတယ်ကျမတို့ပေါ့เนาะစီဂျိုရဲ့နောက်ဆက်တွဲဖြစ်တဲ့အဝလွန်တာတွေရှိတယ်အဲ့လိုပဲအဝလွန်သွားပြီဆိုလို့ရှိရင်လည်းနှလုံးသွင်းကြောကျင်းတာတို့နောက်ပြီးတော့မှခြေထောက်တွေထောင်ကျင်းတာတို့နောက်ပြီးတော့မှအသေးထဲမှာအဆီဖုံးတာတို့စတဲ့ကျမတို့တွေဒီမကောင်းနဲ့ပေါ့เนาะစိုးကျိုးတွေအားဆိုလို့ရှိရင်ဒါတစ်ခါတည်းပဲအကုန်လုံးကတစ်ခုနဲ့တစ်ခုနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်မလို့ဒါတွေအများကြီးဖြစ်ပေါ်နေတာကိုလည်းတွေ့ရပါတယ်ဒါကြောင့်မလို့ကျမတို့တွေကဒီ package တွေထဲမှာဆိုလို့ရှိရင်တော့ကျမတို့စီဂျိုဆိုတာပါလေနောက်ပြီးတော့မှအဝလွန်တွေဖြစ်တဲ့ခါမှာဆိုလို့ရှိရင်လေဘယ်လိုတွေစားတော့တင်တယ်လဲနောက်ပြီးတော့မှလိကျန်ခန်းဆိုလို့ရှိရင်လေဘယ်လိုလိကျန်ခန်းနေလုံးမလဲဆိုတဲ့ဟာတွေကိုကျမရဲ့ Nutri Coach မြန်မာဆိုတဲ့ဒီ application ထဲမှာဆိုရှင်အစုံပါပဲပါပါလေရှင်အဲ့ဒါတွေကိုကြည့်ကြည့်မယ်ဆိုလို့ရှိရင်တော့ဒါတွေအကုန်လုံးကိုပဲစနစ်တကျနဲ့တည်သွားမှာဖြစ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်